အတန်တခုကြာရင်လည်းဖယ်နေရလာနေပြီဖယ်နေရဝင်နေပြီအလန်တကြားထထပြေးရမျိုးရှိတယ်ထိတ်လန့်နေကြတာပေါ့အဲ့ဒီနောက်မှာစိတ်ချလိုက်ကြအဲ့လိုမရဘုံပစ္စည်းတွေမဝင်တော့တဲ့အခါမှာကားတွေပေါ့နော်အဝင်ထွက်မလုပ်ရတဲ့အခါမှာကားလုပ်ငန်းနဲ့ပတ်သက်တာအကုန်လုံးကလုံးဝရပ်သွားတာနောက်ပြီးတော့လူတွေမှဝင်ဝင်နဲလာတဲ့ပစ္စည်းတွေအကုန်လုံးကင်းလို့နေတက်လာတဲ့အခါမှာလူရတချို့အိုးကျုပ်ဝင်ဆောင်မှုတွေတော့မသုံးတော့ရခိုင်ပြည်နယ်မှာမြန်မာစစ်တပ်နဲ့ရခိုင်တပ်တော်အေတို့ကြားတကြောပြန်ဖြစ်ပွားတဲ့တိုက်ပွဲပရိပခ္ခတွေဟာပြည်နယ်တွင်းမလုံခြုံမှုတွေကိုအသစ်တစ်ဖန်ပြန်ပြီးခန့်စားလာရစေပါတယ်။ဒါ့အပြင်ဒေသတွင်းစီးပွားရေးပျက်စီးပြိုလဲခဲ့တာကြောင့်အလုတ်ကင်တွေမရှိတော့သလိုလူငယ်တွေဟာလည်းစစ်တပ်ရဲ့လက်တလောပြတ်ထန်လိုက်တဲ့စစ်မှုထမ်းဥပဒေအသစ်အရမြန်မာစစ်တပ်ထဲကိုအတင်းအကျပ်တပ်သားတွေစုဆောင်းခံရမှာကြောက်လန့်နေကြပါတယ်။မင်္ဂလာပါရှင်မြန်မာနိုင်ငံတဝန်းကလူ့အခွင့်အရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတင်ဆက်ပေးနေတဲ့ဒို့တန်အပတ်စဉ်ဖော့ကတ်အစီအစဉ်ကနေကြိုဆိုပါရစေဒီအစီအစဉ်ကို Foundation Heron Day ကကူညီပံ့ပိုးပေးထားတာပါဒီဆောင်မကစစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးထုတ်လွှင့်မဲ့ဆောင်မနှစ်ပုဒ်ထဲကပထမတစ်ခုဖြစ်ပြီးဒုတိယဆောင်မကိုတော့တကြံပြီးမှဆက်လက်ထုတ်လွှင့်သွားမှာဖြစ်ပါတယ်ဒီတစ်ပတ်ဆောင်မကိုတော့ဒို့အတန်ရဲ့အလွတ်တန်းသတင်းထောက်ကပေးပို့ထားပြီးဒို့အတန်ရဲ့သတင်းထောက်တွေကဆက်လက်တင်ဆက်ပေးသွားမှာပါဆောင်မအတွင်းလုံခြုံရေးအခြေအနေတွေကြောင့်နမည်နဲ့အတန်တွေကိုပြောင်းလဲအသုံးပြုထားပါတယ်ရှင်လေးနဲ့တော်ပြီးတော့ရှောင်ရတယ်လေးစိတ်တွေလည်းလာရှာကြတော့လေးစိတ်ကမသွားရဲပဲနဲ့ကန်းစက်ကခြုံမုတ်တွေအောင်မှာပုံရမျိုးလည်းရှိရဲနောက်တချို့ကတောင်တွေကျွန်းတွေမော်တွေမြေနုကျော်တွေမှာရှောင်ရတယ်ညာဘက်တွေလည်းအဲ့နေရာတွေမှာရှောင်ကြရတယ်အသက်20အရွယ်ကိုထူးထူးအောင်ကရခိုင်ပြည်နယ်အလဲပိုင်းတန်တွဲမြို့ကန်လူငယ်တအူးဖြစ်ပါတယ်သူကအရင်ကငပလီကန်းချီအနီးကဟိုတယ်တစ်ခုမှာအလုပ်လုပ်ကင်ခဲ့ပေမဲ့တိုက်ပွဲတွေကြောင့်လက်မဆက်သွယ်ရေးခက်ခဲပြီးဟိုတယ်ပိတ်လိုက်ရတဲ့အတွက်အလုပ်လက်မဲ့ဖြစ်သွားပါတယ်မြန်မာစစ်တပ်နဲ့ရခိုင်တပ်တော်အေအေတို့ကြားဖြစ်ပွားနေတဲ့တိုက်ပွဲတွေဟာတန်တွဲမြို့ကိုမြောက်လာသေးပေမဲ့လည်းစစ်ပွဲတွေရဲ့အကျိုးဆက်အဖြစ်ရခိုင်ပြည်နယ်တစ်ခုလုံးမှာကုန်စည်စီးဆင်းမှုတွေဖျက်တောက်ခံထားရပါတယ်ကုန်စည်နှုန်းတွေကလည်းအစမတန်မြင့်တက်လာသလိုဒေတာရင်းစီးပွားရေးလုပ်ငန်းတွေပေါ်မှာလည်းဖိအားတွေရှိလာပြီးဆက်လက်ရပ်တည်ဖို့ခက်ခဲလာပါတယ်။အလုံးလက်မဲ့ဖြစ်သွားတဲ့ကိုထူးထူးအောင်တယောက်စစ်မှုထမ်းမှုအခေါ်ခံရမှာကိုလည်းကြောက်ရွံ့နေပါတယ်။ဒါကြောင့်အသက်29နှစ်အရွယ်သူ့ကိုကတင်းရှောင်နေသလိုသူလည်းတင်းရှောင်နေတာရက်သက်တစ်ပတ်ပေါင်းများစွာရှိနေပါပြီ။သူ့မှာအသက်18နှစ်အရွယ်ညီမလေးရှိပေမဲ့သူ့ညီမကတော့မတင်းရှောင်ပဲနေပါတယ်။ဒါပေမဲ့ဒီအသက်အရွယ်ကစစ်မှုထမ်းဥပဒေအရအကျုံးဝင်တဲ့အရွယ်ပါ။အခုလောလောဆယ်ကတော့ဘာသာရေးလုပ်နေတာစိတ်မဖြောင်းဘူး။အတန်တခုကြာတော့လူတွေကလည်းစာအခုလောလောဆယ်ဘာသာရေးလုပ်နေတော့စိတ်ကောင်းမဖြောင်း။အတန်တခုကြာရင်လည်းဖယ်နေရလာနေပြီဖယ်နေရဝင်နေပြီအလန်တကြားထထပြေးရမျိုးရှိရဲ။ထိတ်လန့်နေကြတာပေါ့။အဲ့ဒီနောက်မှာစိတ်ချလက်ချအဲ့လိုမရ။မြန်မာနိုင်ငံမှာပြည်သူစစ်မှုထမ်းဥပဒေကို2010ခုနှစ်ကစတင်ပြဋ္ဌာန်းခဲ့ပေမဲ့ကျင့်သုံးတာမျိုးမရှိခဲ့ဘဲနဲ့အခုနှစ်ဖေဖော်ဝါရီမှာတော့စစ်ကောင်စီကဥပဒေကိုပြန်လည်အသက်သွင်းခဲ့ပါတယ်။ဒီဥပဒေအရအသက်18နှစ်ကနေ35နှစ်အတွင်းအမျိုးသားတွေနဲ့အသက်18နှစ်ကနေ28နှစ်အတွင်းအမျိုးသမီးတွေကနှစ်နှစ်ကြာစစ်မှုထမ်းဆောင်ရမှာဖြစ်ပါတယ်။ဒါအပြင်ကျွမ်းကျင်တဲ့နိုင်ငံသားတွေဖြစ်တဲ့ဆရာဝန်အင်ဂျင်နီယာလိုမျိုးအတတ်ပညာတခုခုကျွမ်းကျင်တဲ့သူတွေထဲကအမျိုးသားဆိုရင်အသက်45နှစ်အထိအမျိုးသမီးဆိုရင်တော့အသက်35နှစ်အထိစစ်မှုထမ်းရမယ်လို့ပြဋ္ဌာန်းထားပါတယ်စစ်ကောင်စီကစစ်မှုထမ်းမှုအကျုံးဝင်သူအနည်းဆုံး73သန်းရှိတယ်လို့ထုတ်ပြန်ထားပါတယ်နိုင်ငံတွင်းမှာရက်ကွက်နဲ့ကြေးရွာပေါင်း63ကျော်ရှိတဲ့အတွက်စစ်မှုထမ်းရမယ်ဆိုရင်ရက်ကွက်တစ်ခုကြေးရွာတစ်ခုမှာတူးသူမဟုတ်နှစ်ဦးထက်မပိုနိုင်ကြောင်းစစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စောမင်းထွန်းကပြောထားပါဗျ။အဲ့ဒီအရေးအတွက်အတိုင်းဆန္ဒပြုသူမရှိဘူးဆိုရင်တော့မဲနိုင်တဲ့စနစ်ကိုကျင့်သုံးမှဖြစ်တယ်လို့စစ်တပ်ကဆိုပါဗျ။မ
မကြသေးခင်ရပိုင်းတွင်းမှာတော့အပတ်စဉ်တက်ဖွင့်ပွဲကိုနေရာတည်တည်မှာဖွင့်ပွဲတွေပြုလုပ်ပြီးကျင်းပခဲ့တယ်လို့နိုင်ငံပိုင်မီဒီယာတွေမှာဖော်ပြထားပါတယ်။ဒါပေမဲ့လည်းစစ်တပ်ကအရင်ကတည်းကလူသစ်စုဆောင်းမှုတွေကိုစာတင်ကြောင်းနေနဲ့လူအများပြားသွားလာတဲ့နေရာတွေမှာလှုပ်တာကြောင့်လူများကစိုးရိမ်ကြောက်ရွံ့နေကြပါတယ်။ချက်ခိုင်ပြည်နယ်တောင်ပိုင်းတန်တွဲနယ်ကွားမြို့နယ်တွေမှာလူငယ်တွေကိုစစ်တပ်နှန်းတွေပေးဖို့လှုံ့ဆော်နေသလိုပြည်သူစစ်အသွင်နဲ့စစ်တပ်ထဲမှာတာဝန်ထမ်းဆောင်မှုလည်းတင်နှန်းတွေပေးနေပါဗျ။စစ်မှုထမ်းဥပဒေနဲ့ပတ်သက်ပြီးသတင်းတွေကအမျိုးမျိုးပြန့်နှံ့နေပြီးမိဘတွေကတာသမီတွေကိုစိတ်မချနိုင်တာကြောင့်သတင်းတစ်ခုခုကြားတာနဲ့လိုက်လံခေါ်ဆောင်ပြီးတော့တင်းချောင်ခိုင်းကြပါဗျ။ဒါကြောင့်လဲလူငယ်တွေဟာတောတောင်တွေမြချောင်းအင်းအိုင်ကံယူရန်ဒေတာကနေရာတွေမှာတင်းချောင်နေကြရတာပါစစ်တပ်ကိုမထောက်ခံတဲ့လူငယ်တွေကတော့တနိုင်ငံလုံးကစစ်မျက်နှာပြင်တွေမှာဆစ်ရှုံးနေတဲ့စစ်တပ်ဘက်ကပါဝင်ပြီးကိုယ့်လူမျိုးအချင်းချင်းကိုတိုက်ရမှာကြောက်တာကြောင့်အခုလိုတင်းချောင်နေရတာဖြစ်တယ်လို့ဆိုပါတယ်ဒီလိုတင်းချောင်နေတဲ့အထဲမှာဆယ်ကျော်သက်ရွယ်အမျိုးသမီးတွေလည်းပါဝင်ပါတယ်ရခိုင်ပြည်နယ်ကွားမြို့နယ်ကအသက်22နှစ်အရွယ်မဏီလာကတင်းချောင်နေတဲ့အမျိုးသမီးတွေကတဦးဖြစ်ပါတယ်သူတို့ကမခေါ်ဘူးလို့လားဥက္ကဋ္ဌတွေကတော့ပြောတယ်ပေါ့ဟိုအမျိုးသမီးတွေမပါသေးဘူးလို့ဒါပေမဲ့တချို့ကြောက်တဲ့အမျိုးသမီးတွေဆိုရင်လည်းလိုက်သွားတယ်ပေါ့ဟိုနေရတဲ့လူတွေကြတော့လည်းရွာမှာကျန်းခဲ့တာစစ်မှုထမ်းဥပဒေကြောင့်ရက်ွက်အုပ်ချုပ်ရေးမှုတွေလည်းယာရုကနေနှုတ်ထွက်ဖို့လှုံ့ဆော်လာကြပါတယ်အဲ့ဒီထဲမှာတန်တွဲမြို့နယ်ကရက်ွက်အုပ်ချုပ်ရေးမှုဥမင်းအောင်လည်းအပါအဝင်ပါအခုကကိုယ်ကမှတော့မှအာသနမီပါတယ်သူသနမီဒီတက်ရတဲ့မှာပါတယ်ဆိုရင်ကိုယ်ကလေမတော်မဟိုတကားကိုလည်းလည်းဆက်ဆက်ဖို့အားသာမီးပါဆိုရင်ဘယ်လိုလုပ်မလဲဘယ်ကောင်းလို့ဘယ်လိုဆိုတာမျိုးအေးရှိနေတာပေါ့အဲဒါကြောင့်ဒီကိစ္စကဒီအုပ်ချုပ်ရေးပိုင်းမှာလုပ်နေတဲ့လူတွေအတွက်အနေမခင်းဘူးပေါ့နော်ဒါအပြင်လူငယ်တွေခံစားနေရတဲ့အကြောက်တရားနဲ့စိတ်မလုံခြုံမှုတွေကိုလည်းဦးမင်းအောင်ကအခုလိုပြောပြပါတယ်ကွာလေကားပဲပေါ့လေတော့မဟိုခင်းနှပေါက်တယ်ဆိုပြီးကြာပြီးကြီးနေရတယ်ဖြစ်နေကျင်းနေပြင်းနေကျင်းနေကလေးတွေအနေနဲ့ပုံများလာဖို့လို့မြင်တာပေါ့နော်ငါကတော့ကလေးတွေကများမှာကားကောင်းနေတာအကောင်းကြီးမရဟိုကင်းပြင်းဟိုမတော်တစ်ခါတစ်ခုခုများပြန်နေကြောက်လာဖို့လို့တွေ့ရတဲ့အခြေအနေမှာရှိတယ်သူပါဝင်အုပ်ချုပ်ရေးမှုတွေဟာစစ်ကောင်စီရဲ့ဖိအားပေးတပ်သားစုဆောင်ခိုင်းတာကြောင့်နှုတ်ထွက်ဖို့စူးစမ်းပေမဲ့ခွင့်မပြုခဲ့တာကြောင့်ဆက်လက်လှုံ့ဆော်နေကြရပါတယ်တဖက်မှာလည်းကြေးရွာအုပ်ချုပ်ရေးမှုတချို့ချင်းချောက်တပ်ဖြတ်ခံရတဲ့ဖြစ်စဉ်တွေလည်းရှိနေပါတယ်။မတ်လ22ရက်နေ့ကစစ်မှုထမ်းမှုအတင်းစုဆောင်နေတဲ့တန်တွဲမြို့နယ်ဒါဝအုပ်ချုပ်ရေးမှုဦးဝင်းရွှေအသက်ခံရပါတယ်။ရခိုင်ပြည်နယ်အတွင်းမှာမကြသေးခင်ကမြန်မာစစ်တပ်နဲ့ရခိုင်တပ်တော်အေအီတို့တိုက်ပွဲပြင်းထန်ခဲ့တဲ့ဒေသတွေမှာဆိုရင်အရင်တည်းကစိတ်မလုံခြုံမှုတွေနဲ့ကြောက်စိတ်တွေရှိနေရတဲ့အထက်စစ်မှုထမ်းဥပဒေကြောင့်ပို့ပြီးတော့စိုးရိမ်ကြောက်ရွံ့မှုတွေတိုးလာစေပါတယ်။ရခိုင်ပြည်နယ်မှာအနည်းဆုံးလူပေါင်း3သိန်းခွဲလောက်နေရွှန့်ခွာရွှေ့ပြောင်းနေရသလိုတိုက်ပွဲတွေကြောင့်ဂုံစီစင်းစင်းမှုတွေပါဖျက်တောက်ခံထားရတဲ့အတွက်ဂုံစင်းနှုံးတွေကကြီးမြင့်လာပြီးဒေသရင်းစီးပွားရေးလုပ်ငန်းတွေပေါ်မှာကြီးမားတဲ့ရိုက်ခတ်မှုတွေရှိနေပါတယ်။တောင်ကုန်းမြို့နယ်ဒေသခံတက်ကြွလှုပ်ရှားသူတဦးဖြစ်တဲ့အသက်30အရွယ်ကိုနိုင်ကတော့ရခိုင်ပြည်နယ်တောင်ပိုင်းကပိုဆိုးလာတဲ့အခြေအနေတွေပေါ်စိုးရိမ်မှုတွေရှိနေတဲ့အကြောင်းပြောပြပါဗျ။ကုန်ပစ္စည်းတွေမဝင်တော့တဲ့အခါမှာကားတွေပေါ်တော့အဝင်ထွက်မလုပ်ရတဲ့အခါမှာကားလုပ်ငန်းနဲ့ပတ်သက်တာအကုန်လုံးကလုံးဝရပ်သွားတာ။နောက်ပြီးတော့လူတွေမှာဝင်ငွေနဲလာတဲ့ပစ္စည်းတွေအကုန်ကင်းလုံးတွေကတက်လာတဲ့အခါမှာလူရတချို့โอ้ก็ตัวเงินสองหมู่นี่ก็ไม่ต้องหรอกอุ๊มาตกๆตู่ออเดอร์มาโหนับเองเกรีรู้ซะดิรู้เงินสองหมู่นี่ตัวไม่ต้องหรอกไอ้ตัวนี้มาแล้วอลุเล่มันนี่ผิดละสิปวยปริปคะฤโปเจ่เปลี่ยนลามาโกซู้เหยิมหมู่นี่ชื่อนี่แหละจ้าก็เป็นลุงเหรี่ฮะอัตตะไม่เตียงชินตันနိုင်หมู่조사နေရတယ်လို့โกနိုင်ก็ဆိုပါတယ်ปัญหาလုံးไม่ friend เนี่ยโหထိတ်လန့်ပြီးတော့ဟိုရှောင်ရရတဲ့သူတွေမအိဘဲနဲ့နေရတဲ့သူတွေကနောက်နေ့တနေ့ကိုဘေးကင်းနဲ့ဆိုအောင်တော့သူဘာလို့လုံးနေမှုလဲတနည်းဟုတ်ပြအဲ့နေရပါလေ။အားကြောင့်မို့လို့လူတွေအသက်ရှင်ုံလေးပဲနေကြရတာပြ။မနေ့ကအသက်ရှင်ုံဒီဘက်ကမနေ့ကအသက်ရှင်မှုတွေဒီနေ့ကျိုးသားတယ်ပေါ့။အဲဒီဘက်ကအသက်ရှင်မှုတွေကမနေ့ကထပ်ပြီးကျိုးသား။အဲ့ဒီတော့သူတို့ကနောက်ထပ်ဟိုတဆင့်တက်စရာအနာဂတ်ဆိုတာကြီးကကိုကိုဘဝတိုးတက်ဖို့အနာဂတ်ဆိုတာဘာလည်းမရှိရောရှိအောင်ပြောလေ။
လက်ရှိအချိန်မှာကိုထုထုအောင်ကစစ်မှုထမ်းတဲ့အထဲမပါကျင်တဲ့အတွက်ရသလောက်ပုံရှောင်နေစေဖြစ်ပါတယ်။သူ့အနေနဲ့အခွင့်အလမ်းရှိတယ်ဆိုရင်တော့နိုင်ငံသားကိုတွားရောက်အလုပ်လုပ်ကင်ကျင်ပြီးအခွင့်အလမ်းမရှိဘူးဆိုရင်တော့လက်နက်ကင်တက်ဖွဲ့တဲ့ကိုဝင်ဖို့ဆုံးဖြတ်ထားပါတယ်။ဒီလိုမျိုးအာနာစသိင်တွေကဓမ္မမဏိရှင်ကအကြောင်းလဲဆက်မတဲ့ရှင်ကိုအာနာစသိင်ကလေးကဒီမှာမနေချင်ဘူး။အကြောင်းလဲဆက်မတဲ့ချင်ဘူး။ကျွန်တော်တင်တန်းနေဆက်တက်ပြီးနိုင်ငံသားသွားဖို့ရှိတာအခုဆိုပိုဆိုးပေါ့ဒီမှာနေဦးမနေချင်တာနိုင်ငံသားပဲသွားချင်တာတို့အတန်ရဲ့ဒီတစ်ပတ်အစီအစဉ်ကိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်နားဆင်သူတွေရဲ့လူမှုကွန်ရက်ပေါ်ကနေဝေဖန်အကြံပေးတာတွေကိုလည်းကြိုဆိုပါတယ်ဒီအစီအစဉ်ကိုအလူရှင်တွေရဲ့ကူညီမှုနဲ့ Foundation Hero တဲကပံ့ပိုးပေးထားတာဖြစ်ပါတယ်တို့အတန်အပတ်စဉ်အတန်လွင့်အစီအစဉ်ကို Frontier Myanmar website နဲ့ Facebook စာမျက်နှာတွေပြင်တို့အတန် Facebook စာမျက်နှာ SoundCloud YouTube iTunes Spotify နဲ့ Google Podcast တို့ကနေလည်းဝင်ရောက်နားဆင်နိုင်မှာဖြစ်သလို VOA ကထုတ်လွှင့်တဲ့ Radio အစီအစဉ်မှာလည်းစနေနေ့ည9:00ကနေ10:00အတွင်းနဲ့တနင်္ဂနွေနေ့မနက်6:00ကနေ9:00အတွင်းမှာလည်းနားဆင်နိုင်ပါရှင်နောက်တစ်ပတ်ထုတ်လွှင့်မဲ့တို့အတန် Podcast ကိုလည်းစောင့်မျှော်နားဆင်ပေးပါအောင်ရှင်